နိုင်ငံရေးနဲ့ပတ်သက်ပြီးတော့ကြတော့လေအမလီကတော့ဒီအခုဒီရွေးကောက်ပွဲကမလီအတွက်ဆိုရင် first time voter ပေါ့နော်မလီကပထမဆုံးမဲပေးရမယ့်အချိန်ဖြစ်တဲ့တကြောင်မလို့ရင်ခုန်တယ်တခါမှလည်းမဲမပေးဘူးပြီးတော့နောက်တစ်ခုကကြတော့ဒီနှစ်ကအရန်ကိုအရေးကြီးတယ်ဆက်ပြီးတော့ကိုယ်နိုင်ငံအတွက်အကောင်းဆုံးသောခေါင်းဆောင်ကောင်းတွေကိုပဲထွက်လာစေချင်တယ်ကွာတိလာထပ်ပြီးတော့ပြုမြင်ပြောရမယ်ဆိုတော့စနစ်ဆိုးကြီးတဲ့မှာမယ်လီတို့လည်းမနေနိုင်တော့ဘူးမနေချင်ဘူးဘာလို့ဆိုမယ်လီတယောက်တည်းတော့ပြောနေရမှာမဟုတ်ခုဆိုမယ်လီကလေးလည်းရှိလာတဲ့ခါကျတော့မယ်လီကလေးရဲ့ရှေ့ရေးကိုလည်းမယ်လီအများကြီးစဉ်းစားတက်လာပြီပေါ့နော်အဲ့တော့ကြောင့်မလို့ဒါကဟိုကလေးရဲ့ရှေ့ရေးကိုယ့်ရဲ့ရှေ့ရေးဆိုတော့ကိုယ်နဲ့သက်ဆိုင်တာပဲမဟုတ်ဘူးကိုယ့်ရဲ့နိုင်ငံကိုယ့်ရဲ့တိုင်းပြည်ကိုယ့်ရဲ့ဒီနိုင်ငံရဲ့ခေါင်းဆောင်နဲ့လည်းအများကြီးသက်ဆိုင်နေပေါ့နော်အဲ့တော့ကြောင့်မလို့မယ်လီကဟို profile picture လေးမှာလဲအဲ့လို chain တာပေါ့เนาะဒါကလည်းပြက်ပြက်တသားဟုတ်တယ်ကိုကဒီအမေစုဘက်ကနေပြီးတော့ရက်တည်တယ် NLD ဘက်ကနေပြီးတော့ရက်တည်တယ်ဆိုပြီးတော့ခိုင်ခိုင်မာမာနဲ့မယ်လီကပြောင်းထားတာပါဟုတ်တယ်မယ်လီအမျိုးသမီးတွေအတွက်တကယ်ကိုစံထားရလောက်တဲ့မဟုတ်စံထားရတဲ့ဟိုအမေစုပေါ့နော်မယ်လီဆိုအရန်ချစ်တယ်အမေစုပြီးတော့နောက်တစ်ခါကျတော့သူ့ရဲ့ပြောတဲ့စကလုံးတခွန်းနိုင်ရလေသည်လားဘယ်သူနဲ့မှမတူဘယ်ခေါင်းဆောင်ဘယ်နိုင်ငံရဲ့ခေါင်းဆောင်နဲ့မှမတူအရန်ကိုအတိတ်ပဲရှိရအရန်ကိုလေးနက်တယ်မယ်လီဆိုဟိုဒေါအောင်ဆန်းစုကြည်ရဲ့ဒီအကြောင်းနေပြီးတော့နောက်တစ်ခါကျတော့သူပြောတဲ့ဟာလေးမိန့်ခွန်းနေပဲဖြစ်ပါပဲဖြစ်မယ်လီအမြဲတမ်း Facebook မှာကြည့်ဖြစ်တယ်အခုဆိုလဲအဖေကဒီ second wave မှာဆိုမယ်လီကိုဟိုစောက်လေးလက်ဆောင်တစ်ခုပေးထားတယ်ဟိုဒေါခင်ဂျီပေါ့နော်အမေစုရဲ့အမေပေါ့ဒေါခင်ဂျီရဲ့အကြောင်းလေးပေါ့နော်တမီးတဲ့ဖတ်ပါတဲ့ဒေါခင်ဂျီဆိုတာလေတကယ်ကိုပေါ့နော်ဟိုဆန်ထားရတဲ့ပုံကူတယောက်ဖြစ်တယ်တဲ့အရန်ကိုကောင်းတယ်တမီးဘွားအတွက်အများကြီးကောင်းလိမ့်မယ်ဆိုပြီးစောက်လေးလက်ဆောင်ပေးထားတယ်အဲ့ဒါလဲဖတ်နေရပေါ့နော်ဟိုအဆပဲရှိပါသေးရဲ့ဒါတော့အမီစုနဲ့ကတော့အပြင်မှာတော့တွေ့တော့မတွေ့ဘူးအရင်တော့တွေ့ဘူးချင်တယ်ပေါ့နော်ဒါပေမဲ့လည်းအခွင့်အရေးရှိလာရင်တော့တွေ့ရမှာပါအေးပေါ့ဟိုနိုင်ငံနဲ့ဆိုင်တဲ့သချင်းမျိုးတွေလူပုဂ္ဂိုလ်နဲ့ဆိုင်တဲ့သချင်းမျိုးတွေကတော့မယ်လီလည်းဆိုတော့မဆိုဘူးသေးဘူးပေါ့နော်ဒါပေမဲ့အရှိမှာတော့ဒီပထမကိုဗစ်ဖြစ်တော့ပေါ့နော်အဲ့ဒီတော့ချစ်တော်မြန်မာပြည်အတွက်ဆွဲသချင်းလေးတစ်ပုဒ်တော့ထုတ်ခဲ့တယ်ဒါကလည်းဟိုဘယ်လိုပြောမလဲဒီမြန်မာနိုင်ငံမှာမြစ်တာတရားတွေခေါင်းပါလာရတဲ့ကြောင့်မလို့ကိုချင်းစာစိတ်တွေခေါင်းပါလာရတဲ့ကြောင့်မလို့တဖြည်းဖြည်းနဲ့သိရမလားလူတွေကရိုင်းလာတယ်ဆိုးလာတယ်အဲ့ဒီအရာတွေကိုခြေခံပြီးတော့ရေးထားတဲ့သချင်းလေးကိုမလီဆိုခဲ့တာပေါ့နော်စုတချင်းမျိုးတွေတို့ပြီးတော့ဒီမြန်မာနိုင်ငံအကြောင်းရေးထားတဲ့ဟာမျိုးတွေတော့အဲ့လိုမျိုးတွေတော့မဆိုဖြစ်သေးဘူးဒါပေမဲ့မလီအရန်ဆိုချင်တယ်တကယ်အရန်ဆိုချင်တယ်ကိုယ့်ရဲ့ကချင်ပြည်နယ်အကြောင်းပဲဖြစ်ဖြစ်ဒီနိုင်ငံအကြောင်းပဲဖြစ်ဖြစ်ပေါ့နော်ဟိုဆိုဘူးချင်တယ်ဒါပေမဲ့အဲ့ဒါကလည်းအခွင့်အရေးကလည်းရှိအောင်ပါလေနော်ဆိုတော့အရှိမခွင့်အရေးရလာရင်တော့မလီကတော့ဟိုလုံးဝညင်းမှာမဟုတ်ဘူးချက်ချင်းလို့ဆိုပြမှာအမီစုကတော့လေ तू ကမလီသူ့ကိုသဘောကျတဲ့ချက်တွေကအကုန်လုံးနှီးပါပဲအကုန်လုံးသူ့ရဲ့လှောက်ရှားမှုသွာလာမှုပြောဆိုမှုပေါ့နော်ပြီးတော့နောက်တစ်ခုလေးစားတာကတော့သူကသူ့ရဲ့မိသားစုကိုတောင်မှစွန့်ပစ်ပြီးတော့လူအများအတွက်ပြောချင်တာဒီမြန်မာနိုင်ငံအတွက်သူကြိုးပမ်းနေတာအခုထက်တိပဲပေါ့နော်သူဟိုအကျဲချုပ်လဲหนีခဲရတယ်ဒါပေမဲ့အဲ့ထောင်လဲသူမငင်းဘူးအဲ့အကျဲချုပ်ဆိုတော့လေမယ်လီအဲ့ပြောရအောင်မယ်ဒီတစ်ခေါက်မှလေးဒီလားမယ်လီတို့ကလေstay home လေးနှစ်ပတ်သုံးပတ်လေးကိုလေအရန်ညီးနေကြတာမယ်လီကိုရယ်လည်းညီးဖြစ်တယ်တိလားဒါပေမဲ့လေတကယ်တမ်းစဉ်းစားကြည့်လိုက်ရင်လေမယ်လီအဲ့ဒါစဉ်းစားမိတယ်ဟဲ့အမေစုဆိုရင်လို့အိမ်ထဲမှာပဲအကျဲချုပ်နေနော်သူနှစ်ပေါင်းများစွာနေခဲ့သူဘလူနေလဲမသိဘူးဆိုပြီးတော့လေမယ်လီအဲ့ဒီရောက်ဒီတစ်ခေါက်စဉ်းစားမိရယ်ပေါ့နော်ဟိုဘာပဲပြောသူလဲနိုင်ငံကိုချစ်တဲ့စိတ်နဲ့လူမျိုးကိုချစ်တဲ့စိတ်နဲ့ဟိုဒီလောက်ထိနေနေရပေါ့နော်သူနိုင်ငံခြားသားယူရယ်ဆိုတာဒါကအချစ်ကြောက်မလို့လေတိလားဒါနှလုံးသားကြောက်မလို့လေဒါပေမဲ့လေသူဒါနိုင်ငံကိုမချစ်ဘူးလူမျိုးတွေကိုမချစ်ဘူးဆိုသူနိုင်ငံထမအေးဆေးတွနေလို့ရတာပဲဟုတ်တယ်မလားဒါပေမဲ့ तू အဲ့လိုမလုပ်ဘူးနိုင်ငံကိုတကယ်ချစ်တဲ့စိတ်နဲ့သူ့ရဲ့သားတွေသူ့ရဲ့ယောက်ျားကိုပါစွန့်ပြီးတော့မြန်မာနိုင်ငံမှာပေါ့နော် तू ဒီလိုမျိုးထမ်းဆောင်နေတာဖြစ်တယ်ဒီလိုခေါင်းဆောင်မျိုးမှမယ်လီတို့ကမထောက်ခံရင်ဘယ်လိုခေါင်းဆောင်မျိုး
เท่าขันมาเลยทีละมาเลียร์เอาลูกมือไปโอ้เด็ดด้วยเช่นเดียวกันเนาะไอ้ตัวจำมือเลยมาเลียร์เราเปียกๆตามีสุภาพกันยัดดีเลยมีสูชเลยมาลีเลยอะคูนัสเซ็ตเนปสูบไม่เลยเนาะไอ้ลูกไปแบบมีคนเดียวพี่ตัวแรกมาเจอเราเลยมีคนนี้เนี่ยนั่งลงตามีคนนี้ใส่กูมาลีอันยังน่าเลยล่ะแต่แม่เลยมาลีใส่กันจะลูกมือเลยสิโอ้มีคนใส่จีบแต่ยายาใครน้องมาหูลุงเอใส่เลยสิเดี๋ยวลุงเอพี่เด็กจะจำมือกันเนาะโอ้ลุงเอลูกมือโอ้ตัวละเจเนสใส่เดี๋ยวลุงเอลูกมือลูกชายเจเนสใส่เดี๋ยวสิเดี๋ยวแต่แม่เลยมีคนใส่กันแล้วลูกเอชีนี่เลยถ้าเราเนี่ยรู้ไม่ยาวเลยเนาะมีเข็มพิจารณาคำมาเจอแล้วพิจารณาจำเราคู่อเมซูสันเลยมาดิอันย้ายโอ้กูชินสารเลยกว่าตีละที่การเราตัวเย่ตาเรียวบ่เนาะแล้วมีส่วนบีรอที่นายงามาเนี่ยอะไรขันซาชั่มอยู่กูเลยมาดิชินสารอะไรมาดีตีละเนี่ยยี่รังเวรเลยถ้าบ้าเลยส่วนมีเข็มเดียวนี่เนี่ยส่วนรู้มาเล่าไหนมาบุ๋มมาดิสุตะเกียบอ่ะมาเล่าไหนว่าแล้วมีอะไรตัวมือเล่าไหนเนี่ยส่วนใส่มือเออลุงมิวตัวเองมิวเราเห็นมีเอ๋ปอนอ่ะแต่เป็นแม่เลยคุณอาเปียวลุงมิวเบ้ถ้าในงานอุชเตสไซลุงมิวอุชเตสไซเจ้ามือลุงเบ้ตัวดีมาลุงมิวท่านสองเนี่ยพี่เด็กปอนอ่ะคุณลามียุ่งกับบุญในปัตตาบีโรเมดิอาโรลียิงคงเนี่ยบีโรนก็จะอารมณ์เลยอาบีเช่นเอ๋ปอนอ่ะคุณสมัยที่จ่ายตลอดเฟิร์สไทม์โฟลเตอร์ไม่ใช่เหรอลุงเปียวดีเนกาลีไอ้ตัวจำลุงลุงเฮรีนี่เนี่ยปอนอ่ะตัวเองเลยมามาสิเช่นมูโอ้กางๆเลยซึนซ่าสิจินเน่กางๆเลยยุ้ยเฉยสิจินเน่พี่รอฮ่าด่าเตรียมละยุ้ยก็เว้ยบ่าวเว้ยลูจีเนี่ยเว้ยใส่เนี่ยอย่ามาหอบกูบ่เนาะเซสชั่นเนี่ยปี้บีได้ตัวใดด่าก็แม้แท้ผู้อขွင့်อเยဖြစ်တယ်บ่เนาะเอ้อเจ้ามะรู้โหอเตจาก็แม้ตะบ้าสุดโหลบ่เนาะอย่างโหยีจีเอ้อกางๆเลยซึนซ่าจ่าบ่าพี่รอกูว่าเตรียมละบดุปี้ยามเหมือนมะยียาได้ตัวฤส่วนเลยกางๆเลยดีနိုင်ငံยีเจ้าหูเลยลีลาสิจินเน่เมลิโอส่วนเลยด่านိုင်ငံยีโหลงว่าโหบลูပြောมะเลยအရင်တိတက်နားလည်နေရသူမဟုတ်ဘူးဒါပေမဲ့မယ်လို့မှာအုံနောက်ရှိရတဲ့ကြောင့်မလို့ဘယ်ကောင်းဆောင်ဆိုရင်ကောင်းတယ်ဘသူဆိုရင်တင့်တော်တယ်ဘသူသာငါတို့နိုင်ငံရဲ့ကောင်းဆောင်သားဆိုရင်ဘလောက်ထိရှေ့ရေးမှာကောင်းလာမယ်ဆိုတော့မယ်တို့မြင်တတ်တယ်တွေးတတ်တယ်အဲ့တော့ကြောင့်မလို့ပါတော့လူငယ်တွေနေနဲ့လည်းအများကြီးစဉ်းစားပြီးတော့လေ့လာစေချင်တဲ့နိုင်ငံရေးကိုပေါ့နော်ဒါအရေးကြီးတယ်လို့အဲ့ကြောင့်မလို့ဒီတစ်ခေါက်မဲပေးမဲ့အားကိုလည်းမပြတ်မကွက်နဲ့ပေါ့နော်မဲပေးစီချင်ပါတယ်လို့အဲ့လိုမျိုးအားပေးချင်ပါတယ်